mingla ba khmyar di ni tin pya chin ne a chang ya ga do ba ma tong ne glassware a chang ni ba ba ta khu ma glass de ga yan yee ba ba de ba phit lo le so do tu ru ha very silent speaker de ba blue ri pyo de le so yin restaurant khu ga tong ne glass ye quality ha tu sain ye a sin tan ko phaw pya de lo ba be 5 star hotel ji ga glass de ne ta man san ne de ne glass yee de ya tu ma ma ho ba hu glass တွေရဲ့မတူညီတဲ့ပုံစံဒီဇိုင်းကာလာအနေထားတွေဟာ drink တွေကိုပို့ပြီးတော့ fantasy ဖြစ်စေပါတယ်ပြီးတော့ party နဲ့ဒီ ambient တစ်ခုလုံးကို impressive ဖြစ်စေပါတယ် bartender တယောက်ဟာ aura ဆိုင်ရွက် BOD ကိုရပြီဆိုတာနဲ့ပထမအဦးဆုံးခံရမှာက glass တွေကိုပါအဲ့လိုလောက်ချင်းရဲ့ရလာမဲ့အကျိုးကျေးဇူးကတော့ number 1 service sequenceကြည့်ခဲ့တဲ့ပြီးအေးအေးခံဖို့လိုတဲ့ခွက်တွေကိုကြိုတင်ပြင်ဆင်ထားနိုင်မယ်။နံပါတ်1အစင်သင့်လုပ်ထားတဲ့ခွက်တွေကိုမြင်နေသေးသဖြင့်ငါဘာလုပ်ဖို့လိုတယ်ငါဘာကောက်တီးဖြော်ဖို့ကြံနေသေးတယ်ဆိုတာကိုသိနိုင်ပါမယ်။ဘာကလစ်တွေတော်တော်များဟာ press well တွေဖြစ်ပါတယ်။ဖြည်းဖြည်းချင်းအေးအေးခံပြီးခွက်တွေကိုမာကျောစေတဲ့လေးစနစ်ကိုသုံးပြီးတော့ခွက်တွေလုပ်ထားတာပါ။ဘာနဲ့ပတ်သက်တဲ့ခွက်တွေကိုအဓိကအားဖြင့်၄မျိုးခွဲခြားတာပါတယ်။နံပါတ်1 Tambler နံပါတ်2 Footed Well အောက်ခြေပါသောလို့တွေ့ရပါတယ်။နံပါတ်3 Stem Well လက်ကင်ယူပါသောခွက်မျိုးပြီးတော့နံပါတ်4 Mac Mac ခွက်ပေါ့ဖြစ်ပါတယ်။ Tambler Glass ဆိုတာကိုပြောရရင် Raw Glass, Highball Glass, Juice Glass, Shooter Glass အဲ့ဒီပုံစံမျိုးခွက်တွေကိုပြောတာပါ။အောက်ခြေကထူးထူးတဲ့နဲ့အပေါ်ကိုတောင်ကျွချောအပေါ်တက်သွားတဲ့ခွက်တွေအားလုံးကိုတိုင်မလာဂလက်စ်လို့ခေါ်ပါတယ်။လက်ဘေးကလက်ကင်ကိုင်းနဲ့မပါခါသိမ့်သွားတာလည်းမရှိတဲ့ဂလက်စ်တွေကိုပြောတာပါ။အောက်ခြေဘေ့စ်ကထူတဲ့အတွက်ရိုင်လည်းမကျသွားတာမျိုးဖြစ်စေပါတယ်။ Footed Wear Glass Footed Wear Glass ဆိုတာအောက်ခြေမှာအဝိုင်းပြားပါရှိပြီးအဲ့ဒီအခြေပေါ်မှာတည်ထားတဲ့ဂလက်စ်တွေကိုပြောတာပါ။ဥပမာ Brandy Glass, Irish Coffee Glass.အဲ့ဒီ footed glassware တွေဟာခါတိန်နေပြီးတော့အိတ်တိန်နေတဲ့ခါဟာအလက်ကင်ဒန်လေးပါတဲ့အနေထားမျိုးတွေနဲ့တွေ့ရတတ်ပါတယ်။အဲ့ဒီလိုပါနေတဲ့အတွက်သူ့ကို stemware လို့ပြောလို့မရပါဘူး။ဥပမာ brandy glass ကိုကြည့်ပါ။ brandy glass မှာ stem အတူလေးပါနေတာတွေ့ရပါတယ်။ဒါပေမဲ့အဲ့ stem ရဲ့ရေချက်ကအဲ့ stem ကိုကင်ဖို့အတွက်ထွင်ထားတာမဟုတ်ပါဘူး။သူ့ရဲ့brandy ကိုင်မုံကန်ဒီအမှန်ကိုကြည်ရင်သိနိုင်ပါလေ stemware glass stem ကိုမြန်မာလိုပြန်ရရင်ပင်စီရိုးတန်အညာတန်လို့အဓိပ္ပာယ်ရပါတယ်အဲ့ဒီတော့ stem glass ဆိုတာကလက်နဲ့ကင်ဖို့လှုပ်ထားတဲ့အရိုးညာတန်လေးပါတဲ့ glass တွေကိုဆိုလိုပါတယ်ဥပမာဝိုင်းကွက်ရှမ်ပိန်းမာတီနီမာဂရီတာဂလက်စ်တွေမျိုးပါပဲနောက်ဆုံးကတော့မက်ခွက်မက်ခွက်ကတော့လက်ကင်ကိုင်းပါတဲ့ခွက်တွေအားလုံးကိုမက်ခွက်လို့ခေါ်ပါတယ်အခုလိုဘာနဲ့ပတ်သက်တဲ့ knowledge တွေဘာ operation နဲ့ပတ်သက်တဲ့ knowledge တွေကို online လေ့လာခြင်းနဲ့ဆိုရင်ကျွန်တော်ရဲ့ page မှာစုံစမ်းပြီးနိုင်ပါတယ်ကျွန်တော်ဇော်ထူးတင်ပါ